ကြောင်ရစီကအချက်ဆုံးပတ်ဖို့နှလုံးသားစီကစကလုံးများအချက်တိတ်ပဲပွင့်စုံနေခြင်းပြုံးပန်းလို့ဖူးပွင့်မလားအချက်လုံးပြတန်းစင်တွေနဲ့ကိုရစ်ပွဲတဲ့ဒီသွားလွင်လွင်ကိုချင်းများနာစင်ရဲ့တံပြတ်ချစ်စိတ်တို့ကိုတွေ့ထားနိုင်မလားနှလုံးအိမ်မ ကိုယ်မမလိုပါစာနာစင်စားပြလေအောင်အချစ်ရည်စီမှာအတူဆုံးမျောချင်တာအတူပန်တီးတဲ့အချစ်လေးကလေးနဲ့ပင်လေကြောကချမ်းမတ်သမောင်တရားချစ်ရဲ့ရည်ပြင်းကြည်တဲ့မှာအသက်စာအတွက်အိုမခန့်ချောင်းမဲကိုချင်များပေးစရင်ပြောနေမှာ ကစကလုံးများအချစ်တိတ်ပဲပွင့်စုံနေခြင်းပြုံးပန်းလို့ဖူးပွင့်မလားချစ်နှုတ်ပြတန်းစင်တွေနဲ့ကိုရစ်ပွဲတဲ့ဒီသွားလွင်လွင်ကိုချင်းများနာစင်ရဲ့တံပြတ်ချစ်စိတ်တို့ကိုတွေ့ထားနိုင်မလားအလုံးအိမ်မဲကိုမမတ်လို့ပါစာနာစင်စားပြလေအောင်အချစ်ရည်စီမှာ သူဆုံးမြောင်းချင်တာသူပန်တီးတဲ့ချစ်လေးကလေးနဲ့ပင်လေကြောကချစ်သန်းသမောင်တရားချစ်ရဲ့ရည်ပြင်းကြည်တဲ့မှာအသက်စာအတွက်အိုမခန့်ချောင်းမဲကိုချစ်များပေးစရင်ပင်လေကြောကချစ်သန်းသမောင်တရားချစ်ရဲ့ရည်ပြင်းကြည်တဲ့မှာအသက်စာအတွက်အိုမခန့်ချောင်းမဲ ကိုချင်များပေးစရင်ပြောနေမှာလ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 ာ